အခုဆိုရင်ဖေဖော်ဝါရီ17ရက်နေ့ညပိုင်း17နာရီညပိုင်းအချိန်ကခန်းစီသာတော့တက်ကြွလှောက်ရှားလူ3ဦးကိုပြန်လွတ်ပေးရန်တံဆက်မြို့မရဲစခန်းရှိမှာတောင်းဆိုနေကြတာဖြစ်ပါတယ်အခုဆိုရင်တနပြတို့များကပြန်လုတ်ပေးပြန်လုတ်ပေးဟုကြွေးကြော်နေကြတာဖြစ်ပါတယ်အခုဆိုရင်တမူဇက်မြို့ပေပေါ်ရီ17ရက်နေ့ညပိုင်းအချိန်ကဖမ်းဆီးထားတော့တမူဇက်မြို့နယ်မှာဆန္ဒပြတိုက်ကြွလှောက်ရှားသူ3ဦးကိုပြန်လုတ်ပေးရန်တမူဇက်မြို့မှာရဲစခန်းရှိမှာဆန္ဒပြတို့များကတောင်းဆိုနေကြတာဖြစ်ပါတယ်အခုဆိုရင်ဆန္ဒပြသူများမှာမြန်မာမိရထားမှဝန်ထမ်းများပညာရေးဝန်ထမ်းများတိုင်းရင်းသားများပူးပေါင်းပါဝင်လာတာတွေ့ရပါတယ်အခုဆိုရင်ကြွေးကြော်သူများကဖန်စီသူများချက်ချင်းဟုကြွေးကြော်နေကြပါပအခုဆိုရင်တောင်းဆိုသူများကဆန္ဒပြသူများကမတရားဖန်ဆီးထားသောပြည်သူများကိုချက်ချင်းလုပေးဖို့ငြင်းချမ်းစွာဆန္ဒထုတ်ဖို့လည်းကြွေးကြော်နေကြတာပါကြွေးကြော်သူများကဘဒုဘုံနဲ့ပြည်သူဘုံနဲ့ပါစိတ်တယ်တမနိစိတ်တယ်ဒီမိုကရေစီရရှိရေတို့ရေတို့ရေအာဏာရှင်စနစ်ပြုတ်ကြရေတို့ရေတို့ရေ
阿那先说呀，路没去，路没去。阿那，路比路的，你也拉黑，你的黑，你的，啥的追焦的没有？追焦你在哪去跑的？小心你家的吧嘞。工作人员，等下密码也是干嘛？这三亚单位系统面上，你的楼下木这种电话比较有没有信号的？吴总也追焦路面啊，比路也比路也好，追焦你家大吧。吴总爷，带上呀，密码也是干嘛？单位系统呀个，都变木得中的啊，比老金没细没细胞，看没有？吴总爷，阿龙太那边先来一下嘛，别跑嘞，阿龙太下那边别跑嘞。吴总爷，阿龙太为了在那边你家别跑嘞。吴总爷，三大标准面，阿龙啊，看到没？神龙的那边跑的。哦，哎呀，你呢？汤鸡前面路看嘛样吧？在咱家单位去，你妈也是干嘛？也得不为命啊！都变木得种的呀，上药就没戏的吧？我看没有？我看那这边都没阿龙啊嘞，看那外孙女那家了，别吧嘞。